Jesusoji mogo siapa dia ji? Dia ya dah ni aku niya tu ha, lusiu punjo kerja apa tu punya? Thank you.
တရားတော်နာကြွရောက်လာကြတော့ယောဂီသူတော်ရှင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2563ခုနှစ်မြန်မာကောဇာသက္ကတိ1381ခုတဇောင်ဘုံလာပြီကျော်9ရက်ခရစ်နှစ် 2019 ခုနှစ်17လပိုင်း20ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာနသကိုင်းတိုင်းသကိုင်းမြို့နယ်ဝချက်ရွာအလုဒာယကဥမောင်မောင်ထွေးအလုဒာယိကမ္မတော်မိုးမိုးတို့ဤအလူတော်မင်္ဂလာမန္တဓမ္မပူဇနီယနေရာဌာန၌သကိုင်းတိုင်းသကိုင်းမြို့နယ်ဝချက်ရာသမာတတိကျောင်းဆရာတော်ဘုရားကြီးဦးညံဝန်သအာအမှုထားလျက်သကိုင်းမြို့ပပေးတန်းရအလူဒယကာယိအဖအုငွေခဲအမိတော်အောင်တင်ဝချက်ရွာအလူဒယိကမ္မဤအမအဖဥလူအမိတော်ရှုတော်ရှုတို့အားအမှုထား၍သကိုင်းမြို့နယ်ဝချက်ရွာအလူဒယကာကြီးဥမောင်မောင်ထွေအလူဒယိကမ္မတော်မိုးမမသမိအလူဒယိကမ္မမဝေဝေတို့ရွှေစည်းစိမ်ကဖေးမိသားစုတို့ဤသာမဏေရပပိဇအလူတော်မင်္ဂလာအကျိုးဓမ္မဘုဇဏိယအခါကာလ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေနားရအတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကြင်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူသယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးသတ္တဝါဝိနည်းယအပေါင်းတို့အားတစ္ဆာယေအေအမြိုက်စီတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2563ခုနှစ်တိုင်တိုင်အတွန်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်းလျှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်များအပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပြီးတော်မူခဲ့ကြသောဘဝတပါးသူကွယ်လွန်အနိစ္စရောက်သွားခဲ့ကြပြီးဖြစ်သောမွေးသဖခင်ဂျေဇူးရှင်ကြီးနှင့်မွေးသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသော
Jesurashin Ega Mahabandita Mogo Siyaro Phyaji I Dila Gong Tamari Gong Pinya Gondo Ah Puzo Do Apshin Lagaung Jesu Sat Do Apshin Lagaung Uzi Miamau Do Yani Diyaro Na Jwayao Laja Do Tantara I Sui Do Myu Do Abang Do Ah Jesu Sat Do Ani Ne Hoja Dwame Dhamma Ditana Ya Dhamma Bhuzaniya Dhamma Dhana Gaumu Nibhansu Naludadu Khosido Kehuzeno Dure Deya Hodeya Na Deya Aludo Masagi Deya Banshim Shido Mudom Ya Swabhya Shinkurom Ya Ji Apuzodo Apshi Uzinga Genga Walu Tezumaga Bwendo Mubi Pijado Paya Shendai Paya Shendai Soma Gere Owa Da Padi Mau Titana Do Pshin Soma Vame Puzo Vame Durgarama Alunga Leo Chi Bido Ngaro Di Paya Shendai Paya Shendai I Soma Ado Soma Owa Da Katago Ngaro Nane Sasa Jana Puzo Gwen Yabi Luk Dalo Nalong Tuen Bido Nayu Puzo Jaya Aung Namo Tathā Bhagavato Arahato Dhamma Sambuddhassa Tava Pappatta Akaranam Kudalata Upasampada Tassita Pariyodhapanam Idam Buddha Natadhanam Khandi Paramam Dapodideka Nibhānam paramāṁ varāṇḍi bhūdhā Nāhi pabhasiddho parūpāgāti Nā tamano hoti vihetayanto Anubhāvādho anubhāgādho Pātimaukhi sātāvaro Madhinyudhāsa bhadhātamaṁ Pantin sa dayanatanam Adi saide sa ayoga Idam buddha na dadanam Awada badi mauke ekhadaro Yisa buddha adidasa Yisa buddha anagada Pisubana sa yi buddha Tabi wanda mi de aham Tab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 ada alozondo agudogo Yam akaranam achim apyuchin jindi lagao Kudalata kaumu kudogo Ya upadambada achim pisong si jindi lagao Yam Tassita Pariyodhapanam Ajin Mimi Seiko Pshusin Zijindhi Lagao Ati Shi Yi Itan Yi Aso Ma Baundo Di Bodhanam Bwendo Mubi Jagongdo Shindo Bodham Yaswabhaya Shindo Yi Tadhanam Chizwado Aso Amado Di Tidekha Tikhanjin Husu Adho Khandi Khandi Tikhanjin Khandi Di Paramam Yadho Tappo Achindi Naibhanam Kiletama Nyei Jin Naibhango Paramam Yai Huyue Bodham Yaswabhaya Shindu Di Varandi horo mujagongi Parubha gadi Turva atakku tapshali shidodudi Pabhasito yaham yidi Vam yato achengo chintoudodudi Na hi ho di sinzim apshe Param turva go vihe thayando Ko sai pimpa aum nyimpa naisali shidodudhi Tamano bhouta idamjita tavaka amjidhi
Wa sing nalong yin e chanda du di na ho di mapshi anupa wa do maso swe make ye jin di lagaung anupa ga do manyin se manit se chin di lagaung pa di maukhi aji mu phit do kaya wasi mano Tông lì đó đoá ra đồ này ta hòa rõ xa Kao xoá xao xí chen thị là kao Bà đà thà mê xoán bó xí y Mà tê nhu đá xa A tái xí gô tí tí y ập xí thị là kao Bà hành tên xa tà yà nà tà nà Xí nhé yà ập xí tò nê yà cháu nài nê chen thị là kao A tí xí tí Sĩ kù ạ sù yà jen dì hù dò ạ dì sĩ dà tì kà bà dà nài ạ yò gò sà lòng lạ bìu jen dì lạ gào ạ tì sì ị dà ị ạ sù mà bào nô dì bò dà nàm bùi nò mù bì dà gòng dò xìn dò bò dà mìa sà phì ạ xìn dò ị tà dà nàm Chí zwa dho asong amma dho di Ova da ba di mao khe I ova da ba di mao di dhana dho Dunga tha dho dhu Ekha da ro Tabi nyu da shunyan dho miyapshe Hoja song ma dho mu agung dho Adida Genga wa lu te zu maka Pwin dho mu bhi pshit dho mu jya gong dho Jibo dha sa achim ya swaphaya shin dho di lagao Anagada naung pwin dho mu ladam pshit dho mu jya gong dho Jibo dha sa achim achim mithi ya asa shi gong dho Ya swaphaya shin dho di lagao Piso bana Pwendo mu ze Pshido mu ja gong do Jibo da sa Achin achin Gaurama Myaswaphaya Shindu di lagao Tanti Tinsha pungdi Shido mu ja babi gong i Aham Yungnan napshyanga Khandago Tunga me kho paya Dabji do di Tabi Khati Outong Along Zong Gong Do Di Bodhi Ovada Badi Maudi Dana Do Do Go Tabi Nyuta Shunyan Do Myapshi Hoja Soma Do Mu Agong Do Pwendo Mu Bi Pwendo Mu Lada Pwendo mu zhe thu miya swaphaya shin kuro miya jidu gu Vandami kaya wasi mano chi laye Tung li dwara panama pshi Nincha yu ju le song mu yui Shikho garo ba yi miya swaphaya Kali ni alo Di ni adita nama suwi biro Yau si lajada Balo jamlu Daya na jamlu hola Bedu dia nama lo Taru taru biya no Bedu dia le Mya Swaphyaya Deyarodhi Balohu Namale Kheri ne Thidiyavoyi ka Aludhaya ka ji umamam Thwe Aludhaya ka ma do mo ma ma Tami Aludhaya ka Daya ka ma Ma we we do Shuzi zengkape Mithasuji ye
Yahankan Shinbyu Naga Nata Bali No Aluro Mengala Jigo Achyambyu Mido Doga Diyabweji Jimbara Suro Alune Badade Achyango Uzenu Uza Bibi Do No Hoja Bioja Rabo No Era uzeno dorogando dilo yahangan shempure poere go do miama lumiure ga kemonta le shibare. Dilu wemyo go balo de puelo amida le shile pelo coro. Shempure sura balo dale. Dadana amwe kana pare. Obi, tadana amwe sura, tadana amwe ga bari shile. Tadana sura balehi, bedu somaru. Deja onlu logama somaria miyaji be, no? Bedu somaru. Yes, I am here. I saw my. I don't know the nut. I'm we can't. Yes, I am here. I saw my. I'm we go. Can you da? Hokela. I don't know. So my body. She the row. Me. Yes, I am here. So my. Not the nut. But yeah, she. Don't ya. Body lay. Tadana Donya, Miasa Biaye, Soma, Tadana Donya Gu Bioyi, Duragara Mariga, Nale Taya Maga. Tila Tadana, Tamadi Tadana, Pinya Tadana, Lukmata, Barele. Tila Tadana, Tamadi Tadana, Pinya Tadana. Miasa Biaye, Soma, Tila Ne, Bada Dari, Soma Gere. Tamari ne patadari, soma gere, pinya ne patadari, soma gere. No, though we need a bit of ma, so we do a bit of god, don't bow. A bind don't bind any ne, soma diari, mashula. Hobby. Eri a soma rigo, bello a mui kanyamale. Hello, me like ye. Yes, I'll be at so man where they go, you're in. So be dot. So Javazo could better get Domonga, South Tamale, she did. Oh, Mandalay, Down J, Dwayan, Jow, Tet Ekayale, she did. She don't want so in, be Tet Ekayale, she did. Now so in Majagan, be Domas, the D Tet Ekaya, no? Sadi Japoma Yitara Nikuya Kamelu No Japanga Amakane Nale Amakane Bare Nikuya Mabione Nidia Down Nimeko Nimishibu Gong Digo Mabella Ero Nikuya Kamelu Amakane Sadi Yajiboma Yitara Ero Eri Sadi Yabo Yitara Do a Lekambo thing Maluebu Won Lee Lone Chowse Ekaya Surole Twap Show in Beno Men and Dream Hello, do South here, Ekayarigo, Sao Bonga, Benega, Dombongo, your in so be dot dillo, Amui Kamala. Maho Bello Long. I see a lady, the Bajan Tap, she came out. Tadana Amui Bello Kanyam. Ye, Nida. Era, udah lupa mana nama, alu wajib dia lo cici, cincin teh, lupa balik. Pura pada nangan jibe, aku jam musuh boleh, ni musuh ni aku kan alu hotelah mahotelah ro, madib boleh, yang caca lah bos, sendi ngalu ngam, jeni ngalu ngam, leri ngalu ngam, bayi ngalu ngam, say ngalu ngam, no, anjing balu balu, zat teh, no, lupa cendol, lupa cian, lupa ni jahat boleh, no,
Aduh, amui belu khamale suro. Alu doram ya ya, melai dai madi dam ya. Aduh, aku menepi ame aluji belu, no? Kuroji di mana bama madi bau, yahan khamai hakin khan siambiu me habiu boleh lodo mabe. Kerong dong dengan bat dasoi, kerong dong dengan bat be, amui kham si tuayola. Turu pio, pangkam, na? Kerong dong dengan bah yang ne amui kam siapa lah? Kenapa ni ne luar galung bahaya ni luar sudah le ngi dah le ne uai biru hari le mana jadi hei ni orang sah biru luar ekor thamen cuy lai, era amui kam siapa gaya lah? Kenapa luar meru? Amui kan ni, tahun ni si de lu mata. Muikhani banani? Elora wada follow, fe follow, omelure boleh ya, jodoh dia boleh, no? Alukan amuikhani dah dana, amuikhani banani si de? Eri tahun ni ka balai lu mili, periyati dah dana, pati dah dana, peri weda dah dana, piham yo? Dadanamya swabhyayi asoma deyarodugu pariyati ti aung lo chimche amwe khanjin. Dadanam amwe khano me suyene yezumya swabhyayi asoma gu ti aung lo ame. Palo ame? Kedini ikut ya bwaji. Turakonu soto ame de dini ya bala lo jararo. Diyala nara. Badu diyaro umya. Dari kemarau alung balal lu dah. Aku sendiri dia nara. Tung bebe kadadad, no? Dilo ujam ya bau kali gawa bayam bara, no? Dilo dabe muri nero juga lah. Mian nabi dua lah kau, no? Aku nero balung ni dah le. Dia nara surat dia tiang lu dah. Dia tiang lu dah, baru dia lu. Ramai di hati awal lu ni jihah, tada na amui khan ni dapat malah. Ramai ni lu kubal lu ni dah le. Eh lu pihze jilu mera hee, ngadong ni ye. Tung dama chana, wache, segain tung ni lu dapat gua. Habis jual ayam makan si rumi. Eh lo aku tiada nara kuga balu ni dah le. Tadana amui khanida, da amui sabi do kamyaru amui yubi. Cina lah? Elah kunci alir di zakain daun yubo matuabi do terus sabi di dene periyadi, no? Terus dene sabi ya kamyaru logi maten dalu dadu beda, rupa beda, tenchari bari nyari mahupab. Megadha bada zakala lare pali sabi gu tembi do. Piyahot dhammakhandari zi aung duro malau jawula. Lau de. Adika ga samuwe adika mubu no. Piyashi ya sumari zi bu adika. Ero benada aung malelu miratet. Tiya sapi changani balau ti bale suraga. Ayyijira khamya. Sadene niyama saga. Yida aung tena shide. Padda aung tena shide. No? Sayyida bi saphadda bi. Daga. Ayyipyinya apapyinya bai shidi. Eri yida phadda de sarega ni bido. Myama zantinye myama pinya shiji miya ye asoma. Myama pinya shi miya ye atapyinya rigu. Tibu myama zago tinyan. Pali zago tinyan. Pali dori de ma shide. Pali sabi de ma le. Buddha Pitaka Dekhura Shida Mubhavu Pali Ne Yitha Re Jansari Miyazwa Shibari Inga Jan Lakhana Jan No Nakhata Beda Jan Vyakarong Jan Bhanya Kui Kwa No Jani Miu Miu Shiri Eithe Ma Khung Aru Li Lare Apainga Pitaka Dongbong Pitaka Doga Lare Pali Dori Gu Na Tena Sura Pali Lo Yitha De Pali Lo Phata De Yitha De Phata De
Jodoh hari ini apa jadi dengan lima paling doa dengan lari penyahoh semua mari. Tila jangti awam temari jangti awam pinya jangti awam. Tila ne pada de pinya temari ne pada de pinya. Eri tila temari pinya pinya wibadana me pinya pu pinya ne pada de pinya logo dera pinya degu ya awam tema. Ya on you ma tadana amuika. Shimla. Kaja kuna gerong dong tengah pat hai unne amuika ma phit phu. Dite te cha on pyo lai. Ari sa pe ri tin cha ni de so ga mya ne le tadana amuika ma phit te u. Sa tin na te ya ti on tin ma a song ma ti on tin ma amuika. Na le bla. Tabo pao bla. Hudian nare, alu umpane, suimyo makin lu, alu degane, suimyo makin lu, apua kalu, apua kalu, makan dah lu, lu mian lu, ngare yo yang Thailand jawa sura, amuria, be amui ganem mampau. Hukamnya lu dah mau dina balalu jara le juga iya mira. Elo dia la nara bahpia mampiula. Padu hore dia lu, dia balu pun nara le. Daya tibo nara, daya tibo nama nino tadana amuika. Siapa? Nego kuna lu tongpiwi ada dana, no ujam ya bau keli kawan ni dulu menijane tadana amui belu kamale su pidaong kure tindua. Periya di tibo lu cimje amui kamba mepia nama de. Hokala? Beri badi dalan dalan amya swabiyai semua doa doa beri badi tidi dan cincin pun, faham tak? Amui kame tidi dan cincin biru amui kame. Elok ti awal lobi amui kana dani tidi dan cincin biru amui kana dani. Siapa? Hello, ti leh ti bi, cien leh cien bi, biar zoom bila. Balu awam, saya hore, toh dah ngam yuri, na kuro hobo, video ro ti bu, udeng dia hoye, balu hore sura alung ti dia malah, balu hor. Mere, pire, no, ame pire hore. Era bajau lutele. Jukti dari telasap jodoh, kamyaru teluma mama mi, di dia boy, laga dia boy. Usia di luka yudara. No, tematna beli mau teto me sugre ngati aku, bepungsane homale, belu homale, bajau homale. Jauhari kain-kain lulu kuagu memian sizi pietu bima pele model lara, bayar berada lara mau. Eh aku le kamyaru mini le sura, kubai nyali le, kubai tidak awlu. Siapa tidak awlu me? Tibi yang tidak dai cem, tidak awlu dah le amui kajian teku. Tibi lo cem le amui kajian teku. Cem bi balu awu. Jene jene sura, jika yau dong pengi si yau do, dilu je ada lah. Daya jen bi, ngami le nenup siram amu bau, ngapio ada kong temar. Jene daya jen bi. Biyo tha gaya ma la, saun tha ma. Tha wara kuyen ne ma, teya keng tua ao. No, teya chen ne sura, teya keng mo li chen ne ra. Ero, chen yong ne ma bide bu sura, chen piyen saun na ya. Pare. Ero, teya gu tha wara saun du pshin ma, amui gan ase pshin ma. Ti pye zong do amui gan teya pshin po so yin. Tiyangu thawara bhaphyam, sao thane. Mepyanyam, phubyanyam, paisayin dwarya pokuwa. Bedo ma,
เปดอขันมาตุตันตังกะดิเมตยาดิโพธิยาดิเก้งกว่าตัวจริงไม่ใช่หรอกตอดัปปัตติเมตอดัปปัตติโพสุรเปญญาจีเมยะตัวบิซ่องตัวไหนเนี่ยปกโกหาดิบวชสุติมณีตีตัวเลยนบวชตอดัปบาเมดะกะระกันตีแลนบวชตะกะระกันเมศีลล่ะไม่เออเตียสุราเก้งตัวบี้ยินเนาะเป็ดเป็ดตัวอ่ะเมอมูล่ะส่องจิ้นท่าอ่ะเมอมูล่ะ ปริเวทตาธนาสุราจิตเนี่ยเตียอันใดส่องท้าနိုင်บ่ถ้าตาธนาอมวยขันนี้ 3 ตาธนาอมวยบลุขันมะเลติพระสัพพะอสงฆ์มาเตียโดดิโกตีอองลุชิ้นภิอมวยขันบาเมพะยาอมลีบะมาหลุမျိုးดิเยเนาะนึกสึกาโกไม่ပြောได้หลุงาตินเนี่ย เอ้อล่ะปัญญาเว้ยเนาะปัญญาဆိုတာအတန်းနေတက်ပြီးဘွဲလက်မှတ်တွေယူထားတာကိုပြောတာမဟုတ်ဘူးပြောเนาะအခုစကားပြောတယ်သူ့နေရာနဲ့သူလိုက်လျောညီထွေအောင်ပြောတတ်တာလဲပညာပဲစကားပြောပညာတတ်တဲ့သူတဲ့စာရေးတယ်သူ့နေရာနဲ့သူရေးစားစာရေးသလိုယုံစာရေးလို့ရမလား เอ้ยยีซาซายงซายีดโลพุ่งนี้สิซายีดโลยะมะล่ะไม่ได้เอ้ยตู้เนี่ยเนี่ยตู้นี้เนี่ยตู้ยีดัดอ่ะอะเยปัญญาอภัพปัญญาสาภัตตาตองมาสาโซเมียนน่ะปี้ๆย่อผัดไล่โลไม่อยากบุกระเปียกูกระเปียโลผัดอ่ะเลงกาโลเลงกาโลผัดอ่ะยะดุโกยะดุโลผัดอ่ะพะย่าฮ้อเป็ดตะกัดโกเป็ดตะกัดดอโลผัดอ่ะอภัพปัญญา ตุเนี่ยเนี่ยตุตุปัญญาเนี่ยตุล้ําบ่หยอดเด้บาลุสังเกตไตขันหึตอดาเฮ้เนาะดีแท้มาตลอดตลอดเตียนาเปยตะติปาเนาะไม่มีอ่ะลูกบ่พะยา ไซเคิลซี้เดหลูก็แลปัญญาไม่ตัดล้านหยอดเดหลูก็แลปัญญาไม่ตัดโกโกโกอันเนี่ยกินอ๋อดีล้านบ่บลูตั้วบ่แลไม่ตีโลไต่คาราเฮ้เนาะทีนี้ตะไดๆเนี่ยเต็งนี่จ้ะแลมะตาดิบะมามะตาดิล้านบ่แมตะบงนี้ตะนาเสียจะเส้นบ่มีสิเต็งจินซูเต็งนี่จ้ะ ဘာဖြစ်လို့ဆိုတော့ကိုကိုကိုမအန္တရာယ်ကင်းအောင်မသွားတတ်ဒီနေ့ဆိုင်ကယ်စီးနေကြလမ်းမသွားကြည့်လိုက်စစ်ကြည့်လိုက်ဆယ်စီးမှာဒစီးအင်္ဂါပြည့်စုံအောင်မပါဘူးနောက်မီးမပါရှေ့မီးမပါအုတ်ထုတ်မပါဘယံပရာပညာမဲ့တွေနေတဲ့တိုင်းပြည်မို့လို့တေချင်းစိုးသေနေကြတာအစားအသောက်မတတ်ဒီအစားအစာစားရင်ငါ့အတွက်အန္တရာယ်ဖြစ်မလားဘေးကင်းမလားဘေးမကင်းဘူးလားအာဟာရဖြစ်မလားဘေးဖြစ်မလားနားမလဲပဲစားအဲ့
လမင်းနေအကြောင်းမဲ့မဟုတ်ဘူးနော်ပညာပညာအတန်းနေကြောင်းနေတင်နေကြတာပဲကုံလိုက်ကြတာလဲပတ်ဆံတောက်တောက်လဲဘာတစ်ခုမှဂာဂနနာတက်မလာဘူးပြီးရင်မေးလိုက်ရတဲ့ဒီလက်မှတ်ကိုပြောမနေနဲ့တော့ဘယ်လက်မှတ်ကပညာတက်ပြောတာမဟုတ်ဘူးကွာသောပါလားပညာတက်ပညာတက်ဆိုတာအချောက်ချက်ဆုံးနေတက်ထိုင်တက်သွားတက်လာတက်ပြောတက်ဆိုတက်စားတက်တောက်တက်နေရာတိုင်းမှာအိတ်တာတောင်ပညာပါတယ်အိတ်တာတောင်ကိုကိုကိုယောဂကင်းအောင်အိတ်တဲ့နည်းရှိတယ်ယောဂဖြစ်အောင်အိတ်တဲ့နည်းရှိတယ်နားလည်ပါလားနားလည်ပါဗျာသဘောပေါက်ပါလားအခုမြတ်စွာဘုရားရဲ့အဆုံးအမတွေအဆုံးအမတွေမသိရင်နေလို့တွေကိုဘဝကိုအန္တရာယ်ကင်းအောင်ဘေးရှင်းအောင်ငြိမ်းအေးအောင်ချမ်းသာအောင်နေလို့မရနိုင်ဘူးအဲ့တော့အလုံးသာသနာအမွေခံတယ်ဆိုတာပြောအမွေခံနေတက်ငါငါပဲအစဆုံးသင်ပေးလိုက်တော့မယ်နော်မြတ်စွာဘုရားဤအဆုံးအမတရားတော်ကိုသိအောင်လှုပ်ချင်းဖြင့်အမွေခံရပါမယ်ဖေဟာပြန်ပြောငါပြောတာနားမလဲလို့လားမကြားလို့လားအားလုံးတညီတညွတ်ထပ်ပြန်ပြောမယ်နော်သေချာနားထောင်မြတ်စွာဘုရားဤအဆုံးအမတရားတော်ကိုသ
ti ang lo chin phi amwe khan ba me phaya yo amali daru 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 ha tu ro gao nu a lo yi ni de ku sin ya wan ne de khmyar lo ji bi ngo dong ngo chin la o ba ma lu myo di to ro pya si twa bi ku sin pyo da yu yu li ye ling ga ma pa a khet khe ma pa pri ye we wo ma pa da dong khmyar lo de law yu shin ne sa ka long dong pi pi pyin pyin a sa so ma mat mi nai lo ခင်ဗျားတို့ရဲ့အသိဉာဏ်နေစိတ်တည်ဘလောက်နေကြသွားပြီလေဦးဇင်ခင်ဗျားတို့ကြည်ပြီးတော်တော်စိတ်ရင်လေးသွားတယ်နော်အဲ့ဒါဘာလဲဆိုတော့ခင်ဗျားတို့မှာစိတ်ကိုထိမ့်သိမ်းနိုင်တဲ့စွမ်းအားလည်းမရှိတော့ဘူးအခုခင်ဗျားတို့ရဲ့ကာယဗလညာဏဗလစိတ်တဗလဘလသုံးတန်လုံးချွတ်ယွင်းနေပြီလို့ပြောတာကဲရအမတန်ခက်နေပြီ အဲ့တော့ပေါ်ပေါ်မထင်နဲ့အယုံဆိုင်စူးဆိုင်ကြိုးစားခုခင်ဗျားတို့မျက်မှောက်မြင်ရတဲ့အတိုင်းဆိုတော့တော်တော်တနာစရာကောင်းတယ်အဲ့တော့နံပါတ်1မျက်စွာဖျားဤအဆုံးမတရားတော်ကိုသိအောင်လှုပ်ခြင်းဖြင့်အမွေခံနံပါတ်2ကသိသည့်တရားတိုင်းကျင့်ခြင်းဖြင့်အမွေခံပါမယ်ဖျားပြော ဟဲ့ငပြင်းစီဩဇာပြောတိတိတရားတိုင်းကျင့်ခြင်းဖြင့်အမွေခံပါမယ်ဖျားပြောအားလုံးတိတိတရားတိုင်းကျင့်ခြင်းဖြင့်အမွေခံပါမည်ဖျားပြော gain tadana amwe khan ni thong ni ti bla ti ba ni eh nin no de law phe ya lai ma tin ne shi set twa me no a lo di ku yai tha de kwe ri ga ni tu wa tu ti tin ne lu de ti twa ja lai me a lo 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 se ma tadana amwe ba amwe ri le lo me yin tila amwe tamadi amwe pinya a di amwe ko ba lo khan ma le so ti ti aung lou pi do amwe khan me now တည်တဲ့အတိုင်းကျင့်ပြီးတော့အမွေခံမင်းကျင့်တဲ့အတိုင်းဆောင်ပြီးတော့အမွေခံမင်းမှတ်မိပြီနော်အဲ့ဒီအတိုင်းအမွေခံသွားတဲ့တို့မြတ်စွာဘုရားရဲ့သာသနာမှာစံပြပုဂ္ဂိုလ်တယောက်အခုလို့သာမဏေရပပ္ပဇ္ဇအလူဆိုရင်ဘုန်းကြီးတွေဟောလေရှိတယ်ဘသူအမွေခံတဲ့ပွဲဟောလေရှိတယ်ယာဟုလာ เนาะตาฮ้อနေじゃဘုန်းကြီးတိုင်းဟောနေじゃယာဟုလာငါလဲယာဟုလာပဲဟောတော့เนาะသို့တော်ဦးစင်းကတော့ယာဟုလာအမွေခံသွားပုံလေးကိုဟောမှာပါတယ်ယာဟုလာအမွေခံကောင်းเนาะယာဟုလာဟာတို့ဘုရားသာသနာမှာစံပြပုဂ္ဂိုလ်ယာဟုလာလေးကိုရင်ဝတ်တော့ဘယ်အရွယ်တော့ 9ရွယ်ဘယ်ရွယ်တော့ဘယ်ရွယ်တော့တို့မေရသောတရားကမိမသားပြီပြီမိုက်မိုက်မဲမဲပေါ့လေဒါတော့မိုက်တယ်လို့လည်းပြောမရဘူးကိုသားကိုချစ်တာကိုဒီတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပိလဝနန်းတော်ကိုကြွလာတော့ရသောတရားကသူ့နန်းကောင်တွေကနေစောင့်ပြီးတော့မြတ်စွာဘုရားကိုဖူးပြီးတဲ့အခါသားတော်ရာဟုလာမြောက်ပေးလိုက်တယ် ချစ်သားတဲ့ဟောဟိုကဂျမမင်းကြီးရဲ့ခန္ဓာကိုယ်နဲ့တူစွာတင့်တယ်နေတဲ့အဲ့ဒီယဟန်ကြီးဟာတဲ့မင်းအဖေပဲတဲ့အဲ့တော့မင်းအဖေမှာဒီနန်းဆောင်ထဲမှာသူနန်းဆန်နေစဉ်တုန်းကရွှေအိုးကြီးလေးလုံးရှိတယ်တဲ့သူထွက်သွားတဲ့တောထွက်သွားတဲ့အချိန်ကလေးကရင်အဲ့ဒီရွှေအိုးလေးလုံးတို့မမြင်တော့ဘူးတဲ့ အဖပစ္စည်းသားနဲ့ဆိုင်တဲ့ငါသားသွားအမွေသွားတောင်းကြီးဆိုတောင်းခိုင်းလိုက်တယ်ကဲတောင်းခိုင်းတော့ခင်ဗျားတို့သိပြီးသားအဲ့ဒါရှိရှိဝေးဝေးမပြောတော့ဘူးဘာအမွေပေးလိုက်သာသနာအမွေပေးတယ်ဆိုတော့သာသနာအမွေပေးဖို့ရှေးဥစွာဘာလုပ်တော့သင်္ကန်းဝတ်ပေးလိုက်တယ်ဘာလုပ်ပေးလဲသင်္ကန်းပေးတယ်ခင်ဗျာ
ပုံမြင်နေမပြောတော့ဘူးကွာเนาะဒါတွေကမင်းတို့ရှင်ပြုပွဲတိုင်းနာနေရတော့ဘုရားရှင်ရဲ့သင်္ကန်းကြီးကိုဆွဲပြီးယာဟုလာလိုက်သွားတယ်အဖေအမွေပေးအမွေပေးမြတ်စွာဘုရားဘာမှမပြောဘူးခေါ်သွားတယ်နိဂျောဒာယုံကျောင်းမြတ်စွာဘုရားသတင်းသုံးနဲ့ကပိလဝေရောက်တော့ရောက်ချင်းသတင်းသုံးနဲ့နိဂျောဒာယုံကျောင်းကြီးရောက်တော့ကဲငါသားကအမွေတောင်းနေတယ်လောကီအမွေစည်းစိမ်နေပေးလို့တော့ဖြင့်ဘာမှမထူဘူးတဲ့ဝတ်ဆင်းရဲထဲမှာဒုက္ခရောက်နေဥမ္မာပဲအဲ့တော့ရှင်သာရိပုတ္တရာရှင်မောဂလံခေါ်ပြီးတော့ငါသားယာဟုလာသင်္ကန်းဝတ်ပေးလိုက်ဆိုပြီးတော့တို့ဖုရားသာသနာမှာပထမအဦးဆုံးကိုရင်ဟာရှင်ယာဟုလာပဲအဲ့တော့ယာဟုလာလေးသင်္ကန်းဝတ်ပြီးဒါသင်္ကန်းဝတ်ပေးတယ်ဆိုတာတရဏဂုံစောက်တီခိုင်းနေတရဏဂုံတီပြီးတော့မှသင်္ကန်းဝတ်ပေးလိုက်အဲ့တော့ဆယ်ပါးတွေပါးတွေမလာသေးဘူးသီလတွေပါးတွေတရဏဂုံနဲ့ရှင်သာမဏေဖြစ်တယ်ယဟန်ခံလဲတရဏဂုံနဲ့ဖြစ်တာပဲကဲထားလိုက်တော့အဲ့ဒီမှာဦးစင်းကဒီနေ့ပြောကျင်တဲ့အကြောင်းအရာလေးကယာဟုလာသင်္ကန်းဝတ်ပြီးတဲ့အခါမြတ်စွာဘုရားကအမွေသွားပေးတယ်။ဘာအမွေလဲဆိုတော့အဆုံးအမအမွေ။ဘာအမွေလဲ။ယာဟုလောဝါဒသုတ်တင်ဆိုတာတို့ကျမ်းဂန်တွေထဲမှာမေဇိမပန္နသပါဠိတော်မာရီရောအသီးသီးပေါ့လေကျမ်းအဆောင်ဆောင်မှာပါတယ်။ယာဟုလောဝါဒသုတ်တွေအများကြီးပဲခုနှစ်နှစ်သားကဆုံးမခဲ့တဲ့အဆုံးမအရွယ်ရောက်လာတဲ့ချိန်ဆုံးမတဲ့အဆုံးမယဟန္တာဖြစ်ဖို့ဆုံးမတဲ့အဆုံးမအစင်းစင်ရှိအဲဒီမှာဒီနေ့ကိုရင်လေးဖြစ်ပြီးကာဇမြတ်စွာဘုရားကဆုံးမတာရာဇဂျိုပြည်ဝေလူဝန်ကျောင်းရောက်တော့မှကိုရင်လေးယာဟုလာအမ္ဗလတ္ထိကဆိုတဲ့ကျောင်းမှာတရင်သုံးအဲ့ဒီသတင်းသုံးနေတဲ့အချိန်မြတ်စွာဘုရားကယာဟုလာလေးထံကြွသွားပြီးတော့ယာဟုလာလေးကဆရာကောင်းတစ်ပည့်ပြီးပြီရှင်သာရိပုတ္တရာဥပ္ပဇေယူပေါ့လေဒီလိုဆရာကောင်းတစ်ပည့်ပြီးပြီကျင့်ဝတ်သိက္ခာတွေကိုအလေးစားတန်ဖိုးထားတဲ့တာမဏေလေးကခုနှစ်နှစ်အရွယ်လေးနဲ့မြတ်စွာဘုရားကြွလာတဲ့ခြေစေးအင်းမြင့်တည်ပေးတယ်ခြေစေးပေးတယ်ခြေတုပ်ပေးတယ်နေထိုင်ခင်းပေးတယ်ကိုရင်လေးကိုရင်လေးမျက်စိနဲ့မြင်ကြည့်သိချစ်စရာကောင်းတာရဟုတ်လားဥပရိယလည်းကောင်းနော်တာဂီဝေမင်းမျိုးလည်းပါမြတ်စွာဘုရားရဲ့သားလည်းပါစัจ Java မင်းလောင်းလည်းဖြစ်ပန်သူကိုယ်တိုင်လည်းဘုန်းရှင်ကန့်ရှင်ဆိုတော့ဥပရိတံပတ္တိနဲ့လည်းပြည့်စုံအရွယ်အပြည့်လည်းလည်းခုနှစ်နှစ်အရွယ်အငယ်ဆုံးကိုရင်လေးနော်အဲ့ဒီအချိန်မှာသာသနာမှာဆိုတော့သိချစ်စရာကောင်းတဲ့ကိုရင်လေးဝကြီးဝငယ်ပြုမြတ်စွာဘုရားထိုင်နေအဲ့ဒီခြေစေးခုံသားတွင်ထိုင်လိုက်ထိုင်ပြီးတော့ခြေစေးအင်းတုံထဲမှာရေလေးအနှဲငယ်ကျန်ရာဟုလာကတင့်တင့်လျောက်ပတ်ရာကထိုင်လက်ဥကလေးချီလို့จิตသားရာဟုလာမမဘုရားဒီအင်းတုံထဲကြည်စမ်းกว่าမမဘာတွေ့တော့ရေလေးနည်းနည်းတွေ့တယ်ဘုရားပါတယ်ရေနေတာပါအင်းတို့နဲ့ရေကမြတ်စွာဘုရားခြေတော့ရေဆေးလိုက်တော့ခြေရေဆေးလိုက်တော့ဂုံသွားပြီဂုံလူဂုံငင်ဖြစ်နေပြီနော်ချက်သားရဟုလားတဲ့ဒီရေလေးမင်းမြင်လားမြင်နေဘယ်လောက်များတော့နည်းနည်းလေးပါဘုရားအေးချက်သားငါဘုရားသာသနာတော်မှာသိလျက်နဲ့မှုသားပြောတဲ့ပုဂ္ဂိုလ်ပါတယ်ပါတယ်ကလေးလေးခုနှစ်နှစ်သားလေးသင်နေတာသီလရဲ့နဲ့မှုသားပြောတဲ့လူဟာသူတန်တန်မှာသူတော်ကောင်းတရားဟာအမတန်ဟောဒီအင်ဒုံထဲကရည်လိုပဲနေသွားပြီဟုတ်ပါလားသူတန်တန်မှာဘာတွေနေသွားပြီသူတော်ကောင်းတရားတွေနေသွားပြီဘာဖြစ်လို့တော့သီရဲ့နဲ့မှုသားပြောလို့ပါတယ်ပါတယ်အဲ့ဒါလောကအလယ်မှာသိအရေးကြီးဆုံးပဲနော်သူတော်ကောင်းတို့လူလောကကြီးတကယ်တင့်တယ်ခြင်းနဲ့မြင့်မြတ်ခြင်းနဲ့ကြီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ဆိုရင်အရေးကြီးဆုံးကမှုသားရှောင်ရမယ်ဘာရှောင်မှုသားရှောင်ပါဗျာဦးစင်ကအခုဆိုရင်နိုင်ငံပေါင်း40ကျော်လောက်ရောက်ဖူးတယ်အဲ့ဒီထဲမှာတိုးတက်နေတဲ့နိုင်ငံတိုင်းမှာလေးလာကြည့်လိုက်တယ်
အဲ့ဒီနိုင်ငံသားတွေတော်တော်များများမှုသားကင်းတာတွေ့ရတယ်။ဘာကင်းလဲ?မှုသားကင်းတာတွေ့ရတယ်။ဈေးရောက်တဲ့လူလည်းမှုသားပြောเสียရမလို့ရုံးဝန်နှန်းတွေလည်းမှုသားပြောเสียရမလို့နိုင်ငံသူနိုင်ငံသားလုံးများသောအဖြစ်တော့ဗျာသူတို့တွေစစ်စစ်ပေါက်ပေါက်ပြောရင်တော့၅ပါးသီလလုံးတယ်၅ပါးသီလလုံးပြီးတော့သူတို့ဘဝယက်တီနိုင်အောင်ကိုသူတို့စနစ်တွေကသိကောင်းတယ်နိုင်ငံတိဆောက်ထားတဲ့စနစ်တွေကြီးပြီးတော့သူတို့နိုင်ငံတွေဘာလို့တိုးတက်နေသလဲဆိုတော့အဲ့ဒီသီလစင်ကြယ်နေလို့ကိုဘာဖြစ်နေလဲတိုးတက်နေတို့နိုင်ငံကတော့เจ้าเสียเจ้าเสียมาတောင်မှုသားမกินจันทร์တော့ပြောမနေနဲ့ဟင်တော့ပါလားကလေးကနေစပြီးခွေးတောင်လူစကားမပြောတတ်လို့တတ်လိမ်အောင်မှာဟင်အဲ့တော့ဒီနိုင်ငံချမ်းသာနေလားဆင်းရဲနေလားတိုးတက်နေလားဆုတ်ယုတ်နေတော့ပြောတာနော်တော်ကြငါနိုင်ငံတော်အသရေဖြတ်မှုနဲ့လာပြီးငါတရားဆွဲငါနဲ့မဆိုင်နေတော့ဖြေတာဟင်ဟုတ်ကဲ့လားနေတော့ဒီလိုပဲမြင်သလားမြင်တယ်ဟုတ်ပြီဘာလို့ဆုတ်ယုတ်နေတယ်လို့ပြောတာအေးကိုကျင့်တရားတွေပြက်ပြားနေတယ်ဘသူဘသူမှမယုံအောင်ကိုရောက်လာလေးမြတ်စွာဘုရားတင်တာ။နောက်အဲ့ဒီအင်ဒုံထဲကရေကိုကွတ်ဆုံမြတ်စွာဘုရားတွန်ပလိုက်။ဘာကြံသေးတော့။ကြည်ရောက်လာ။ရေရှိသေးလား။မရှိတော့ဘူးဘုရား။အေး။မူသားပြောတဲ့လူမှသူတော်ကောင်းတရားစိတ်သုံးသွားပြီ။တော်ပါလားမှန်ပါဘူးဘုသူတင်နေတာမှန်ပါဘူးရဟုတ်လားတင်ဒီနေ့ဘုသူနာနေဒါပြမြတ်စွာဘုရားဘုသူဆုံးမဒါလည်းမှတ်ထားအောင်နော်အခုတရားနာနေတာဘုသူတရားတော့မှန်ပါဘူးမြတ်စွာဘုရားဝိထုတဲကရဟုလားပြောတာရဟုလားလည်းပရိနိဗ္ဗာန်ဆံသွားပြီမြတ်စွာဘုရားလည်းပရိနိဗ္ဗာန်ဆံသွားပြီခုမြတ်စွာဘုရားရဲ့ကိုစားတပိသားတာဝကအနေနဲ့ဦးဇင်းတို့ကတဆင့်ဖောက်တယ်ချတယ်။ဘသူတွေကိုဟောနေတာ။ဒါဖြင့်ဘသူဆုံးမတာတော့။ဘသူကတော့မြတ်စွာဘုရားကမြတ်စွာဘုရားတရားကိုငါတို့တိုက်ရိုက်နာနေရတယ်လို့ဒီလိုမှတ်တာ။အဲ့ဒီရေမရှိတော့တဲ့အင်ဒုံကြီးမြတ်စွာဘုရားမှောက်လိုက်တယ်ကွ။ရောက်လာကြည်စမ်းကွ။အင်တော်ကြီးဘာဖြစ်တာမောက်တာဘာထည့်လို့ရသေးလဲသူစီနောက်ထပ်သူတော်ကောင်းတရားလာเสียအကြောင်းဘာဖြစ်လို့မူသားပြောလို့ဘာဖြစ်လဲဒါလေးတစ်လုံးနဲ့သင်နေတာနော်ကြည်စမ်းကြည်စမ်းငါဖျားသာသနာတော်မှာသိလျက်နဲ့မူသားပြောရင်းနဲ့ရှေးဥစွာသူတန်တာမှာသူတော်ကောင်းတရားတွေရှားပါလာပြီတဲ့နောက်တွန်းလိုက်တယ်မရှိတော့ဘူးနောက်မှောက်လိုက်တယ်မရနိုင်တော့တဘောပါလားပြန်လန်လိုက်တယ်အချင်းนี่ပဲกว่าအဲ့ဒီလူရဲ့ဘဝဟာဘယ်တော့အခါမှတိုးတက်ကြီးပွားလာเสียအကြောင်းရှိတယ်ရှင်းသလားဒါရှေးဥစွာအဆုံးမှအဲ့ဒါကြောင့်ယာဟုလာဟာအဲ့ဒီ9နှစ်သားကအဲ့ဒီအဆုံးမှရပြီးကြတဲ့ကရင်ပရိနိဗ္ဗာန်ဆန်တဲ့အထိမှုသားတစ်လုံးမှမပြောအဆုံးမကိုခံယူသွားပုံကျင့်သုံးပုံဆောင်ကျင်းပုံအတူယူတိုင်းမယူတိုင်းအေးဒီနေ့ဒီနေ့ရှင်ပြုပွဲတွေမှာနော်များသောအားဖြင့်ဦးဇင်းတို့တွေ့နေရတာပကာသနပွဲတွေများတယ်နော်ရှင်ပြုပြုပြီးညနေမတိုင်ခင်ထွက်တဲ့လူကထွက်ခொနေမပြည့်ပြည့်အောင်ပိန်လိန်ပြီးတော့တခါတဲ့နေပြီးတော့ထွက်လို့ထွက်
သာသနာဘောင်ထဲဝင်လာတယ်ဆိုတာသင်္ကန်းဝယ်ယုံသက်သက်မဟုတ်ဘူးနော်ဥပ္ပစေကောင်းကောင်းရှာနေသီးကောင်းကောင်းရှာရှင်ဖြစ်ပြီးရောမပြူကြနဲ့တဘောပေါက်လားဒီနေ့အလူတကာအလူမတော့ဒါပါတော့ဒီမှာတော့ तू ကသမီးလေးပဲဒီမှာပြတာဒါလေးသမီးလေးပေါ့လေဒါတော့ဘလို့ရှင်ပြုပွဲပဲဖြစ်ဖြစ်ယဟန်ခန္ဓာပဲဖြစ်ဖြစ်ဒုံလဘဆိုတာຢາခဲတယ်မပြောဘူးလားပြောတယ်ຢາခဲတယ်ဆိုတာဘာຢາခဲတာလဲဟောဒီກະດົງຕົງသင်္ကန်းပတ်တဲ့ဘဝຢາခဲတာမဟုတ်ဘူးဟောဒီກະດົງຕົງသင်္ကန်းပတ်လိုက်တာယဟန်ဆိုရင်ယဟန်ကျင့်ဝတ်တယ်နော်တင်နိုင်ခဲ့တယ်ကြင့်နိုင်ခဲ့တယ်ဆောင်းနိုင်ခဲ့တယ်ဒါဟုတ်ဒုံလဘလို့ပြောတာယဟန်တပါကြင့်ဝတ်ကြင့်နိုင်မှုလွဲသလားမလွဲပါဘူးအဲ့ဒါပြောတာဗျို့ဒါသဘောမပေါက်ပဲခုနှစ်ရက်လောက်ဝတ်နော်အီလာဝါလာနဲ့ပြီးသာသနာကိုပော့ပော့တန်တန်မှတ်နေကြရင်အမွေခံရမရောက်ဖက်နဲ့အမွေဖြက်စီးရရောက်တတ်တယ်ကဲသဘောပေါက်ကြလားပါပါဘုရားအဲ့တော့သာသနာအမွေခံဆိုတာရှင်ဖြစ်တဲ့လူမှအမွေခံမှာမဟုတ်ဘူးရှင်တကာကလည်းဘာဖြစ်ရမလဲအမွေခံတောင်းဦးဇင်းတို့များမြင်မှုခြင်းနဲ့အလူတွေကအလူတကာကြီးကအလူအမကြီးကအလူရှင်မိသားစုကသာသမီတွေရှင်ပြုမှာမို့လို့ခொနှစ်ရက်ဥပုဆောင်ထားတဲ့မြင်မှုပေါ့ကြောက်ပေါ့ဟင်ဒါလေးတွေကြောင်ရှင်ကြည့်ဝတ်ကြက်ဖို့ပို့ထားတဲ့ကလေးကအမေဖေကဖိုးသူတော်ဝိကပ်ပြရလုတ်ပြီးကြင့်နေတဲ့မြင်မှုပေါ့ဟင်အတုအယောင်အမွေခံပွဲတွေတာများအမွေခံအစ်စ်မရှိတော့မရှိရင်ခင်ဗျားတို့အမွေဟာတစတစဘာဖြစ်သွားမလဲပျက်စီးသွားတော့မယ်အခုရာဟုလာလေးတော်လိုက်တာဗျာနောက်ထပ်ပြောအောင်မယ်ရာဟုလာတဲ့မင်းမှန်မြင်ဘူးသလားတဲ့ဗါတဲ့ခင်ဗျားတို့ရောမြင်ဘူးတော့နော်မှန်ပါလို့ဖို့ကြည့်ဖို့ဘယ်သူကြည့်မှာအေးကိုကြည့်မှာသာရုသာရုဗျာမင်းဟောကမှာအဆင်ပြေတယ်ငါလူတွေဒီဘက်ရောက်နော်မှန်ပါလို့ဖို့ဘယ်သူကိုဘယ်သူကြည့်မှာကိုကြည့်ပြီးပါလို့မအေးဒါကြီးမင်းတောင်ရှေ့ခေါ်အောင်လို့ပြင်နော်ကိုလှအောင်ပတ်အောင်ပြင်ဖို့မှန်မကြည့်ဘူးလားရာဟုလာဟုတ်မြတ်စွာဘုရားจิตသာတဲ့မင်းမှန်မြင်ဘူးလားမြင်ဘူးတယ်ဘုရားမှန်ပါလို့ဖို့တော့จิตသာကြည့်ဖို့ပါဘုရားခုနသူဖြည့်သလိုပဲเนาะသူ့တောင်ခေါ်ပြီးကိုရင်ဝတ်ပေးရမလို့ဖြစ်เนาะမှန်ကြည့်ပြီးပါလို့မှလည်းသာပြင်ဖို့ဆင်ဖို့ပါဘုရားကိုပြင်ဖို့ဟုတ်ကလားဟုတ်ပါရဲ့ဘုရားဒီတိုင်းပဲจิตသာจิตตังกายกรรมเว้ลุลุวจีกรรมเว้ลุลุมโนกรรมเว้ลุลุลุดอมเลยဆိုရင်အရင်ကြည့်အောင်จิตตังကိုခင်ဗျားတို့အိမ်ထဲကနေအိမ်ပြင်ထွက်တော့မယ်ပွဲလန်းသပင်သွားတော့မယ်ဆိုအရင်ဆုံးဘာကြည့်ရမှန်းကြည့်မှန်းကြည့်ရကိုလိုအပ်ချက်ကလေးတွေပြုပြင်ပြင်ဆင်ပြီးမှမသွားဘူးလားဒီလိုပဲတဲ့ခုလည်းခင်ဗျားတို့ကာယကံဝစီကံမနောကံကံသုံးပါးတစ်ပါးပါလုတ်တော့မယ်ဆိုရင်အရင်ဆုံးမှန်ကြည့်သလိုကြည့်လိုက်ပါဦးနဲ့ငါလုတ်မဲ့ကာယကံသည်သူတစ်ပါးကိုဆင်းရဲစေတော့မယ်ဆိုရင်အဲ့ဒီကံလုတ်တယ်မလုတ်တယ်လုတ်တယ်ပါဘုရားအားလုံးလုတ်တယ်ပါဘုရားလုတ်တယ်မလုတ်တယ်လုတ်တယ်ပါဘုရားဒီကာယကံလုတ်လိုက်လို့ကိုယ်တိုင်ဆင်းရဲမယ်ဆိုရင်ကောလုံးသိမလုံးသိလုံးသိပါဘုရားဟုတ်ပြီဝစီကငါစကားတခွန်းပြောလိုက်တော့မယ်ငါပြောတဲ့စကားတခွန်းကြောင့်ကြားရသူတပါသောပုဂ္ဂိုလ်ဆင်းရဲတော့မယ်ဆိုရင်အဲ့ဒီစကားပြောရပါဘုရား
ပြောသည်မပြောသည်နေတော့အခုဖြည့်ထားတာနင်တို့ဖြည့်ထားတာနော်ကိုဖြည့်လိုက်တဲ့အတိုင်းကိုကျင့်ရမှာကိုမြတ်စွာဘုရားကစိတ်သားရဘူးလားကိုပြောတဲ့စကားကြောင့်ကိုစိတ်ဆင်းရဲမယ်ဆိုရင်လေပြောတယ်မပြောနဲ့မိမိဆင်းရဲရင်လည်းမပြောနဲ့သူတစ်ပါးဆင်းရဲမယ်ဆိုရင်လေမပြောနဲ့မပြောခင်အရင်ကြည့်အောင်နဲ့ရှင်းလားကဲနောက်ဆုံးအရေးကြည့်တာလာတော့မယ်ကာယကံမနောကံမနောကံမနောကံကိုယ်စိတ်ထဲကဒီအကြံကိုကြံလိုက်လို့သူတစ်ပါးဆင်းရဲမယ်ဆိုရင်အဲ့ဒီအကြံဆက်ပြီးကြံသည်မကြံသည်โอเคကိုယ်စိတ်ဆင်းရဲမယ်ဆိုရင်တော့ဟောအဲ့ဒီချက်အရေးကြီးပြီဟမ်ကိုခင်ဗျားတို့ကိုယင်ထဲမှာကိုအလိုမကြတဲ့တောကပရိဒေဝဒုက္ခဒေါမနတမလာဘူးလားမလာပါဘူးဘယ်သူမှမင်းစိတ်ဆင်းရဲအောင်လုပ်ထားလဲဘယ်သူလက်ခံထားလဲဒါဖြင့်ဒီအတွေးတွေးလို့ကိုဆင်းရဲမယ်ဆိုရင်မတွေးနဲ့တော့ဒီကြံကြံလို့သူတစ်ပါးဆင်းရဲမယ်ဆိုရင်မကြံနဲ့တော့ဘုသူပြောတာလဲဘုသူဆုံးမနေတာတော့မြတ်စွာဘုရားကရာဟုလာလေဦးဇင်းတို့ကြားဖြတ်ပြောဦးမယ်အဲ့ဒီအပ္ပလတ္ထိကအကြောင်းကမြတ်စွာဘုရားဆုံးမလိုက်တဲ့ဆုံးမလေးကိုအဲ့ဒီခုနှစ်နှစ်သားဆုံးမလို့ဆုံးမခံရတဲ့အရွယ်ကလေးကရင်အဆုံးမနာယူလိုက်ရတာပရိယတ္တိသာသနာနားတဲ့အတိုင်းသူကျင့်တာကပရိပတ္တိသာသနာကျင့်တဲ့အတိုင်းသူဆောင်သွားတာလေရှင်ရဟုလာဟာပရိနိဗ္ဗာန်ဆန်တဲ့အထိဘသူကိုမှဒုက္ခမပေးရှင်ရဟုလာဘယ်မှာပရိနိဗ္ဗာန်ဆန်တယ်တင်နော်လူပြည်မှာပြိနေပါမဆံဘူးတာဝရိန်သာသွားနော်သူ့အဖွားရဲ့နတ်သားနတ်သမီးတွေရဲ့အပူဇော်ခံသူ့ဖွားတော်မှာနတ်သားဖြစ်သွားတာဟုတ်ကွနော်အပူဇော်ခံတရားဟောပြီးမှသူ့ကိုယ်သူတေဇောတက်လောင်ကျမ်းပြီးတော့ဓာတ်တော်တွေကြရာဟုလာရဲ့ဓာရုဇေတိနတ်ပြည်မှာရှိတယ်ဗျခင်ဗျားတို့ဖူးခြင်းရင်နော်အ ਨੇ ဆုံးတော့နတ်ပြည်ရောက်အောင်လှုပ်လိုက်ပါသိကြည်ညိုဖို့ကောင်းတဲ့ကိုတော်ကြီးခုနှစ်နှစ်သားကဆုံးမလိုက်တဲ့အဆုံးမကိုပရိနိဗ္ဗာန်ဆန်တဲ့အထိတသွေမတိမ့်လိုက်နာကျင့်သုံးသွားရာဟုလာခုနှစ်နှစ်သားလေးသင်္ကန်းကြီးဘူဒီပတ်တီနဲ့ဖောင်းရဖားရနဲ့ဝတ်ကလည်းကြည်လိုက်တာရှင်သာရိပုတ္တရာရဲ့တပည့်ကိုဗျဥပစေဆရာကရှင်သာရိပုတ္တရာအရှင်သာရိပုတ္တရာအရှင်မြတ်ကြီးကလည်းအမတန်မှတန်ခါကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ဥမာအခုရာဇကြိုးပြည်ဝေလုံးဝန်ကျောင်းဆိုရင်ဝေလုံးဝန်ရာဇကြိုးမြို့ထဲတန်ဃာတွေဆွမ်းခံကြွတော့မင်းဆိုတကြောင်တိုက်လုံးမြတ်စွာဘုရားအပါဝင်တန်ဃာတွေဆွမ်းခံကြွရှင်သာရိပုတ္တရာနောက်ဆုံးမှထွက်တယ်ဇေတဝန်ကျောင်းဆွမ်းခံကြွမယ်ဆိုလဲနောက်ဆုံးမှထွက်တယ်ရှင်သာရိပုတ္တရာသူရှိတဲ့အချိန်တန်ဃာတွေအကုန်ကြွသွားပြီဆိုမှတကြောင်ဝင်တကြောင်ထွက်ကျောင်းတိုင်းအားလုံးကိုလိုက်စစ်ဆေးတယ်သင်္ကန်းတွေဘယိုဘယဲဖြစ်နေရင်ခောက်ပြုတ်တင်ထားခဲ့တယ်လန်းထားတဲ့သင်္ကန်းတွေမညီမညာဖြစ်ရင်သေချာလန်းထားခဲ့တဲ့စောင်းခောက်တဲ့အိယာခောက်တဲ့တပြက်စီလဲတယ်သာသနာပြင်ပကတခြားပုဂ္ဂိုလ်တွေလာပြီးကြည့်လိုက်ရင်ဖယိုဖယဲဖြစ်ပြီးယဟန်ပြင်းရှင်ကြီးဂေါရမရဲ့ဗုဒ္ဓသာသနာတော်ကယဟန်တွေကငပြင်းနေပဲလို့အပြောခံရမှာဆိုလို့ဗျံမရာကောင်တွေပဲလို့အပြောခံရမှာဆိုလို့ရှင်းလားခုခင်ဗျားတို့လည်းကျုပ်တို့អော်နေရတယ်ဆိုတာဗုဒ္ဓဘာသာနိုင်ငံကြီးဆိုနိုင်ငံတကာကစိတ်ဝင်စားပြီးလာကြည့်မြို့တွေကြည့်တော့လဲဖယူဖယဲရွာကြည့်တော့လဲဗယံဗရာလူတွေကြည့်တော့လဲအောက်ကြမြက်ပေါက်ဘယ်လောက်သိခါကြနေတယ်ထင်လဲရှင်းလားရှင်သာရိပုတ္တရာညင်ညင်မနေနိုင်ဘူးကျုပ်တို့ကလည်းဒီလိုညပွဲတွေလိုက်ပြီးអော်ခြင်းမူရိတ်သားထဲမှာကမ္မထန်တရားကိုနိဗ္ဗာန်ရောက်ချောင်းတွေကိုမက်ဆိုင်ဖုံဝင်နိဗ္ဗာန်မြင်အောင်ယောဂီတွေကိုတီးသန့်ပြပြီးအေးအေးလေးနေခြင်း
ခုဘာလို့ငါဘွားကြီးလုံနေတယ်ထင်လဲခင်ဗျာကျုပ်ဆယ်နှစ်ကျော်ပြီငါဘွားကြီးလုံနေတယ်ဟောဒီဖယိုဖျဲဖြစ်နေတဲ့သာသနာတော့ဒီတိုင်းပြည်ကြီးကိုသာသနာကိုးကွယ်တဲ့တိုင်းပြည်ကြီးကိုသာသနာဘာမှမပြောသာသနာဘာမှမပြောသာသနာသူ့ဟာသူစင်ကြယ်နေပြီသားပိဋကသုံးပုံကဘာမှရုပ်ရော့သွားခြင်းပျက်စီးသွားခြင်းမရှိဘူးကိုးကွယ်တဲ့လူတွေဗယံမရာဖြစ်နေအလူတစ်ခုကြည့်လိုက်အဲ့ဒီအလူရဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့ကိုက်ညီတာဘယ်နှခုပါလဲမကိုက်ညီတာဘယ်နှခုပါလဲဘယ်သူမှမစစ်ဆေးဘူးဘယ်သူမှမပြုတ်ပြင်ဘူးပြုတ်ပြင်မို့မစ조사ဘူးတိနေတဲ့လူကတော့တပိတော့လှုပ်ချင်ပါတယ်ဘုရားဒါပေမဲ့ယွာလက်မခံလို့အဲ့ဒီယွာကွာယွာပြက်ကြီးရှင်းမလားသဘောပေါက်သလားဟေးနင်ပေါက်ပြီးတာပဲငါဆက်မမေးရဘူးပေါ့ဆိုနင်တို့အကြောင်းငါသိလို့အဲ့တော့အခုကာယကံဝစီကံမနောကံမလုတ်ခင်အရင်ကြည်အောင်နဲ့မလုတ်ခင်ပါလေအခုပွဲလန်းတဲ့ပိုင်မသွားခင်မှန်အရင်ကြည်တယ်လို့ဟမ်ကာယကံဝစီကံလုတ်မယ်မနောကံလုတ်မယ်ကြံတိုင်းအရင်မလုတ်အောင်ကြည်ရမယ်သူတော်ဘာဆင်းရဲမဲ့အလုတ်ဆိုရင်လည်းလုတ်ပါနဲ့ကိုဆင်းရဲမဲ့အလုတ်ဆိုရင်နောက်တစ်ချက်တချို့များလှတယ်ပါတယ်လူတွေလीစလင်မအိတ်ကလေးထဲမှာအမြဲတမ်းသူတို့အဲ့ဒီမှန်လေးကိုမလုပ်ဘူးဆောင်းထားတာဆောင်းထားတာဟုတ်ကလားဆောင်းထားတော့ပွဲလန်းသပင်လှည့်ရင်အခုအလှလှည့်ရင်ဆိုပသိမ့်သီးလေးနဲ့လှည့်ရင်ဘာလို့အောင်ထုတ်ပြီးကြည့်ရတယ်တော့ကြမိတ်ကတ်တွေနဲ့ချွေးစည်းချောင်းတွေနဲ့များမဲနေဗလားလို့တို့ဘကလေးနဲ့တို့တို့ပြီးတော့မပြင်းရဘူးလားအေးအဲ့ဒီအလူလဲစဲမှလည်းနင်တို့မှန်ကြည့်သလိုပဲကာယကံလုံနေတုံးလဲကြည့်ပါဦးနဲ့ဝစီကံပြောနေတုံးလဲကြည့်ပါဦးနဲ့မနောကံကြံနေတုံးလဲကြည့်ပါဦးမလုတ်ခင်လဲကြည့်လုံနေတုံးလဲကြည့်ဘယ်သူကြည့်ဘယ်သူကြည့်မလဲမှန်နဲ့ဘယ်သူကြည့်တာလဲမလုပ်ဖို့တော့ပြင်ဖို့အလှပြင်ဖို့ခုလည်းခမည်းတော်ဘဝတွေလှပဖို့ကာယကံကိုလည်းပြင်ရမယ်ဝစီကံကိုမနောကံကိုဒီကံသုံးပါးမပြင်ဘဲနဲ့ခမည်းတော်ဘဝလှเสียအကြောင်းမရှိပါဘူးဗျာတန်တရားလှเสียအကြောင်းမရှိပါဘူးဗျာကျင်တတ်လားရှင်ရာဟုလာလေးလူတကာကကြီးညိုတယ်ကြီးညိုခြင်းလို့ကြီးညိုတာမဟုတ်သူကိုသူပြင်ထားတာဘယ်သူအဆုံးမအတိုင်းရွှေဆွန်ဘုရားရဲ့အဆုံးမ तू ကဘယ်နှစ်သားနည်းပါဗျာနင်တို့ဘယ်အရွယ်ရောက်တေကနီးနေပြီဟမ်ဟိုကဘယ်နှစ်နည်းပါဗျာခုနှစ်နည်းနင်တို့ကတေကနီးပြင်တော့မလားပြင်ဖို့စိတ်ကူးလေးများဩတော်သေးတာဗောတော်သေးတာဗောနာပြစ်ဆဲဟောဟမ်ဒီကနေ့လို့မှမပြင်ဘူးဆိုရင်တော့လေဟုတ်ပလားမလေးမော့နေတာဟိုကကိုရင်ဝဲမကောင်းထင်တယ်ကြည့်ရတာဟုတ်လားဟင်ဟုတ်ကလားဟဲ့အဲ့တော့အားလုံးမလုတ်ခင်လဲကြည်ပါစီစစ်ပါလုံနေတုံးလဲကြည်ပါလုံနေတုံးကိုလုံနေတဲ့ကာယကံသူများဆင်းရဲနေတယ်ဆိုဆက်မလုံနေတော့လေကိုပြောနေတဲ့စကားကြောင့်တစ်ဖက်သားမျက်ရည်ကျဆက်မပြောနေတော့တဲ့ရှင်းသလားကိုကြံနေတဲ့အကြံကြောင့်သူများဆင်းရဲမယ်ကိုဆင်းရဲမယ်ဆက်မကြံနေတော့တဲ့ခုခမရတို့ကမလီပူဆွေးစရာကိုတနှုတ်နှုတ်ခုထီမမေ့ပါဘူးဟမ်သဘောပါလားကြည်ရောကြည်တတ်သလားအဲ့တော့ကရောက်เสียသိမ့်ထเสียလားဖယ်ရှားပြရမှာလားတော့ကဆိုတာဒေါသဒေါသနဲ့သိဖယ်သွားမှာထင်လို့ဒေဥသွားလိမ့်ရှင်းမလားဘသူကိုဘသူပိုင်လားကိုကိုကိုပဲပိုင်နေကိုစိတ်ကိုပြင်လို့မရဘူးလားမကောင်းတဲ့စိတ်မွေးမလားကောင်းတဲ့စိတ်မွေးမလားเอ้ยตอกะย่องนี่แม้สาเมตตาโพนี่แม้อมญเวนี่แม้ตระณกงปั้วนี่แม้ไม่อยากล่ะใช่ครับชินอ๋อชินล่ะใช่ครับ
ကိုစိတ်မမကောင်းတဲ့စိတ်မွေးထားရင်မကောင်းတာတွေကြီးလာမှာကောင်းတဲ့စိတ်ပြင်လိုက်ရင်ပြင်လို့ရမရအခုခင်ဗျားတို့ကံ၃ပါးကိုဘယ်သူပိုင်လဲကိုပဲပိုင်နေဒါကြောင့်ခင်ဗျားတို့တို့အားကိုးစရာကံဉာဏ်ဝရိယလို့ပြောတာကံလုံးမဲ့တန်ကြံတိုင်းဉာဏ်နဲ့ရှင်ဝရိယနဲ့ပြင်မကောင်းတဲ့ကံကိုယ်တဏ္ဍာမလာစေရမကောင်းတဲ့စိတ်ကိုယ်တဏ္ဍာမရှိစေရမကောင်းတဲ့စကားငါပါးစကားမပြောဘူးရှင်းလားရှင်းပါရဲ့အဲ့ဒါအမွေခံခေါ်တယ်ချစ်သားရဟုတ်လားလုတ်ပြီးသွားလဲဒီတိုင်းမနေနဲ့အောင်နဲ့ကာယကံလုတ်ပြီးပြီဆိုလဲပြန်စဉ်းစားအောင်နဲ့ငါလုတ်ခဲ့တဲ့အလုတ်ဟာသူတော်ဘာဆင်းရဲကြောင်ဖြစ်နေပြီလားဖြစ်ခဲ့ရင်တောင်းပန်ပါနောက်တစ်ခါမဖြစ်နောက်တစ်ခါဒီလိုထပ်မဖြစ်အောင်ကြိုးစားပါတယ်ရှင်းလားရှင်းပါကိုကိုကိုအရေးတကြီးကြီးနဲ့ခင်ဗျားတို့ခုအလှပြင်ဖို့မှန်ကြည့်တယ်လို့ပဲကိုကိုကိုအရေးတကြီးကြီးကြည့်ပြီးနေစမ်းချက်သားတယ်ဝစီကံစကားပြောပြောပြီးပြီးပြီးသွားပြီမထားလိုက်နဲ့ငါပြောလိုက်တဲ့စကားသူတို့ဘာစိတ်ဆင်းရဲကိုဆင်းရဲဖြစ်သွားသလားသူတို့ဘာဆင်းရဲကြောင်ဖြစ်သွားသလားဖြစ်သွားချက်ချင်းသွားတောင်းပန်ပါပြီးရင်နောက်အဲ့ဒီစကားမျိုးမပြောပြအောင်နေလိုက်ပါလေရှင်းမလားရှင်းပါရဲ့ဂျင်းနပ်ဗလားဂျင်းနပ်ပါရဲ့အဲ့တော့တို့မှာနေ့စဉ်လုပ်နေတဲ့ကာယကံဝစီကံမနောကံအဲ့တော့ရာဟုလာကိုမြတ်စွာဘုရားကအမွေပေးလိုက်တယ်နော်အခုဒါခင်ဗျားတို့အမွေခံယူနီးလဲသိပြီနော်ရှေးဦးစွာမြတ်စွာဘုရားအဆုံးမတရားကိုသိအောင်လုပ်ရမယ်အခုမသိရဘူးလားသိပါပါဘုရားသိပြီးရင်သိတဲ့အတိုင်းကျင်းမအခုခင်ဗျားတို့ဖြေသွားတဲ့အတိုင်းပဲနော်အခုကာယကံအလုတ်လုံနေတယ်သူများဆင်းရဲကြောင်ကိုဆင်းရဲကြောင်လို့ဆိုလုတ်သိမလုတ်သိအဲ့ဒီသိထားတဲ့အတိုင်းကျင်းရှင်းနေနော်ကျင်းပြီးရင်ဆောင်းထားသာဝရကိုနဲ့မကွာနော်အခုတို့တွေကမိဘနဲ့သာသမီဆိုရင်လေမိဘကဆုံးမသာသမီတွေကနားထောင်နေရှေ့တင်တစ်မျိုးဘယ်ဟာတစ်မျိုးဟောဆရာနဲ့တပည့်ဆိုရင်နားထောင်ကြတယ်ဗျာရှေ့တင်တစ်မျိုးဘယ်တော့ကြီးပွားမလို့မိဘစကားဆရာစကားဆိုတာရှေ့တင်နားထောင်အောင်မလားကိုယ်ရနားထောင်ဟမ်ရှိရင်ရောအမြဲတမ်းအေးတလုံးနဲ့ပြောရင်ပြီးပြီလေကွာရှိရင်ရောကိုရရောဖြေရတာပင်ပန်းတာသဘောပါလားကဲရှိရင်နားထောင်မလားကိုရရနားထောင်မလားအမြဲတမ်းနားထောင်ရမှာသဘောပေါက်သလားအခုရဟုလားဒါပဲအရှင်ရဟုလားအဲ့ဒီလိုနားထောင်လို့လေရှင်ရဟုလာအကြောင်းပြန်ပြောရင်တို့မှလည်းပြောစရာတွေအများကြီးကြီးညိုစရာတွေရလဲတပုံကြီးกว่าแน่ๆလေးပြောပြမယ်နော်ရဟုလာလေးอ่ะไอ้หลูရှင်ตาริพุทธราเนี่ยឧបเสสเสียๆตะเป็ดอไตผ่องหนีတော့ตันရှင်ရဲ့အမြဲတမ်းလှုပ်တယ်သူเจ้ามาရှိနေပြီဆိုတပြည့်စီးရှောက်လဲအမိုက်ကောက်ဆိုတော့အမိုက်ကောက်ပြီးရင် तू อ่ะသင်္ကန်းကြီးဘိုးယုံပါရနဲ့အမိုက်တောင်းမနိုင်တနိုင်နဲ့ထမ်းအမိုက်ပြည့်ရနေမယ်နေရတို့ဖះလက်ထက်ကစနစ်တကျရှိအမိုက်ပြရမယ့်နေရာသွားပြ။ကျန်တဲ့ယဟန်နေရာရာဟုလာလေးချစ်တော်စကျင်တယ်။စကျင်တော့ရာဟုလာလေးဖြတ်သွားတဲ့နေရာသူသွားပြီဆိုမှအမိုက်တွေချထား။အမိုက်တွေချထားပြီးတော့မှရာဟုလာလေးပြန်လာမကြတဲ့ကြအတိုင်ဖောက်လောက်ကြတယ်။ဟေ့ဒီနားအမိုက်တွေဘယ်သူလောက်ထားတော့ကဒီမှာအမိုက်တွေချုပ်ပွားနေ။မသိဘူးဗျာခုနကတော့ရာဟုလာဖြတ်သွားတာပဲ။နော်သူကြားမဲ့အချိန်မျိုးကြမှာပြော။ရာဟုလာလေးပြန်လာတယ်တပည့်တော်မဟုတ်ဘူးတပည့်တော်တပည့်စီးလဲပြီးအမိုက်တော်နာဘာစောရကမှတပည့်ဘသူမှဘာဒုက္ခမှမပေးဘူးမမဖះအပြစ်အားလျော်စွာသီးခံပါဗျာတပည့်တော်အခုပဲဆောင်ရွက်ပါမယ်ရိုးသေးလိုက်တာကျိုးနွန်လိုက်တာဘုရားရှင်အဆုံးမကိုမြေဝယ်မကြနားထောင်ထားတာသီးခံရဟုလားသီးခံကိုယ်တော်ကသခင်မျိုးကြီးတို့မှာဆက်ဆက်ထင်ခံကိုနိုင်မထင်ပြန်ပက်တာမနိုင်မှုထင်ငုံခံလာဟင်သဘောပါလားပါပါဗျာတို့တွေအားလုံးပြင်သင့်မပြင်သင့်ပြင်သင့်ပါဗျာ
เออไอ้เราอสงมาเเละมาจี้ไล่เนาะตัปปะปัตตะอากรณังตัปปะอလုံးสงโดปัปปะตะมะก้องมุโรโกอากรณังมะปุเนมะจิเนเมษวาพะยามะสงมาอูล่ะอะกูณีไดลงณีเเละกายกังวสีกังมโนกังมะลุกขินเเละสิสีบาลงณีดงเเละสิสีบาลุบปี้ตวายินเเละจินัดละก้าวมีเอ้อมาตัปปะปะตะอากรณังกุตละตะอุปตัมปราก้าวหมู่กุตุฤကိုပြည့်စုံစေရမယ်တဲ့ပါတယ်ပါတယ်အခုဘုရားတကားကြီးအကြောင်းတကားကြီးယဟန်တကားကြီးယဟန်မာကြီးအတိတိသင်္ကန်းတကားသင်္ကန်းမာကထိန်တကားကထိန်မာဝါဆိုသင်္ကန်းအလူရှင်အကြောင်းအလူရှင်မလုပ်ကြဘူးလားဆုံကုံဝေယဝဆတွေရောမလုပ်ဘူးလားကဲဒါနာကောင်းမှုတွေမျိုးစုံမလုပ်ကြဘူးလားလောက်ကြတယ်အဲ့တော့တို့တွေကောင်းမှုတဲမှာတော့ဖြင့်တို့မလုပ်ဘူးတာခါရှားရှားဆိုတော့တို့ကောင်းမှုကုသိုလ်တွေမြတ်စွာဘုရားကကုသလသာဥပသံဗရာကုသလသာကောင်းမှုကုသိုလ်တို့ကိုယာဥပသံဗရာအကျင့်ပြည့်စုံစေခြင်းသည်၎င်း ਨੇ ကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်ရမယ်ကောင်းမှုကုသိုလ်ဗါတဲ့ကဲတို့လုပ်နေတဲ့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတွေဘယ်တော့ပြည့်အေးသာရုတို့ဗုဒ္ဓဘာသာဝင်အားလုံးရဲ့ပန်းတိုင်ဟာဘာလဲနိဗ္ဗာန်နိဗ္ဗာန်အဲ့တော့တို့တွေကုသိုလ်လုပ်သမျှဟာဘယ်ရောက်မှပြည့်မှာနိဗ္ဗာန်ရောက်မှပြည့်မှာဒါဖြင့်နိဗ္ဗာန်ရောက်နိုင်တဲ့မက်ခုသူဖို့ကုသိုလ်မရမချင်းကုသိုလ်ပြည့်စုံပြီလို့ပြောလို့မရပါဘူးဗျာဒါဖြင့်မြတ်စွာဘုရားရဲ့တပည့်သားမှန်ရင်နောက်ဆုံးဘယ်ထိရောက်ရမှာလဲနိဗ္ဗာန်ရောက်ပါဘူးနိဗ္ဗာန်ရောက်နိုင်တဲ့အထိကုသိုလ်တွေလုပ်ဖို့မလိုအပ်လိုအပ်မလိုအပ်မရပါဘူးဗျာအဲ့အတွက်နောက်ဆုံးမြတ်စွာဘုရားကသစိတ်တပရိယောတပဏံစိတ်ကိုဖြူအောင်ထားစိတ်ကိုမလိုအောင်ဖြောင်ထားတော့ရှေ့ရတရားနှလုံးနဲ့ပဲပြန်ပြောကုသိုလ်အကုသိုလ်မရှိဘူးလားရှိပါရဲ့ကုသိုလ်ဆိုတာပါလေအေးကုသိုလ်ဆိုတာလောဘဒေါသမောဟမပါတဲ့အလုပ်ဟာကုသိုလ်အကုသိုလ်ဆိုတာလောဘဒေါသမောဟပါတဲ့အလုပ်ဟာဒါမင်းစိတ်ကိုဖြူအောင်ထားဆိုတော့စိတ်ကဘသူကြောင့်ညင်နွမ်းနေတာလောဘဒေါသမောဟကျင်းရသလားအဲ့တော့ကုသိုလ်လုံရင်းနဲ့လောဘဒေါသမောဟကင်းလာပြီဆိုရင်စိတ်ကလေးပါဖြစ်လာမယ်ဖြူလာမယ်ရှင်းရလားအဲ့တော့စိတ်ဖြူစင်လာရင်စိတ်ဖြူစင်သူမှနိဗ္ဗာန်ရောက်မယ်မဖြူစင်ရင်အဲ့တော့ဒီနေ့အလှလေလောဘဒေါသမောဟရောတဲ့အလှလုံးမလားကင်းတဲ့အလှလုံးမလားကင်းတဲ့အလှလုံးပါဗျာအဲကင်းတဲ့အလှလုံးဆိုတော့ကိုယ်လုံးတဲ့အလှတိုင်းကိုစစ်ဆေးဖို့လိုအပ်မလိုအပ်ကောင်းပြီအဲ့တော့မှလောဘဒေါသမောဟနဲ့ဒီအလှကြီးလုံးမယ်ဆိုဒီအလှလုံးလို့လူချမ်းသာနတ်ချမ်းသာဆိုတဲ့ချမ်းသာတွေလိုချင်နေဆိုရင်လောဘဒေါသမောဟကင်းမကင်းမကင်းဘူးနော်လူချမ်းသာလိုချင်နေဆိုလောဘမပါဘူးလားပါပါဗျာအေးချမ်းသာမရရင်ဒေါသမဖြစ်ဘူးလားဖြစ်ပါရဲ့အဲ့တော့ရမလားမရမလားမသိပါဘူးဆိုရင်မောဟမဖြစ်ဘူးလားဖြစ်ပါရဲ့ဖြစ်တယ်အဲ့တော့အခုဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတွေလုပ်ရင်လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာသုံးတန်ပေးနိုင်တယ်တဲ့ချမ်းသာဘယ်နှတန်သုံးတန်ပေးနိုင်တယ်သုံးတန်ပေးနိုင်ရင်ဘယ်ချမ်းသာလိုချင်လဲနိဗ္ဗာန်ချမ်းသာဘယ်ချမ်းသာနိဗ္ဗာန်ချမ်းသာပါဗျာဘာဖြစ်လို့နိဗ္ဗာန်ချမ်းသာလိုချင်လဲနိဗ္ဗာန်ဒုက္ခကင်းတဲ့အဲသာရုဗျာဒုက္ခရဲ့ကင်းတဲ့ဘဝရဲ့ကင်းတဲ့ကောင်းမြေရဲ့ကင်းတဲ့အဲသာရုဗျာကြည်သာနော်ကိုပိဋကကဟိုဘက်ရောက်တော့လှဲ့လှဲ့ကြည့်နော်လောဘဒေါသမောဟကင်းတာပါလေနိဗ္ဗာန်ဆင်းရဲဒုက္ခကင်းတာအဲ့တော့တို့လောဘဒေါသမောဟနဲ့နေရတာနဲ့လောဘဒေါသမောဟကင်းတာဘယ်ဟာချမ်းသာလောဘဒေါသမောဟကင်းတာဒါဖြင့်ဒီခန္ဓာဒုက္ခတွေခန္ဓာလူချမ်းသာနတ်ချမ်းသာဆိုတာချမ်းသာစစ်လားဒုက္ခသစ္စာလားဒုက္ခသစ္စာအဲ့တော့ဒုက္ခရောက်အောင်လုပ်တဲ့အလုပ်နဲ့ဒုက္ခကင်းအောင်လုပ်တဲ့အလုပ်ဘယ်အလုပ်ကပိုကောင်းလဲဒုက္ခကင်းအောင်လုပ်တဲ့ဒုက္ခပိုကောင်းတယ်ဒါဖြင့်ဒီနေ့အလှကိုဒုက္ခဖြစ်အောင်လူမလားဒုက္ခကင်းအောင်လူမလားဒုက္ခကင်းအောင်လူပါဗျာဘုရားဆုံးမအတိုင်းတော့မြတ်စွာဘုရားဆုံးမအတိုင်းဒါနပဲလှုပ်လှုပ်သီလပဲလှုပ်လှုပ်ဘာဝနာပဲလှုပ်လှုပ်မလုခင်လဲစစ်စေးပါလုံနေတုံးလဲလုံပြီးသွားရင်လဲဘယ်လိုစစ်စေးမလဲဆိုတော့လောဘဒေါသမောဟကင်းမကင်း
စစ်ဆေးရမယ်ကျင်တတ်ကလားမကင်းသေးရင်မလုပ်မလဲကင်းအောင်လုပ်ရမယ်ကျင်တတ်သလားကျင်တတ်ပါဘူးဒါပြင်အခုခင်ဗျားတို့ရှိတာခန္ဓာဘာနှစ်ပါးအချင်းချင်းရင်ယုတ်တရားနဲ့အဲ့တော့ရာဟုလာလေးဟာ9နှစ်သားကဆုံးမရတော့ရာသက်ပံပြိဋ္ဌိဘံစံတဲ့အထိလိုက်နာကျင့်ဆောင်ပြီးတော့မြတ်စွာဘုရားအဆုံးမသာသနာအမွေကိုမလုပ်တော့ခံယူသွားတာအမွေခံကောင်းတယောက်အနေနဲ့စံပြ9နှစ်သားကအဆုံးမကိုရယူသွားတဲ့တွင်မြတ်စွာဘုရားသာသနာတော်မှာစံပြတိုက်တဲ့အမွေခံဖြစ်ဒီနေ့တော်ကောင်းတို့ကြားနာရပြီကြားနာရတော့ရာဟုလာလေးအားကြစရာမကောင်းဘူးလားကောင်းတော့အားကြလိုက်တာဆိုပြီးတော့တာရုခွန်နေယုံနဲ့တင်းတင်ရမှာလားသူလိုဖြစ်အောင်ကြိုးစားရမှာဒါဖြင့်ဘုသူအဆုံးမအတိုင်းနေမယ်မြတ်စွာဘုရားအဆုံးမအတိုင်းဆိုဒုလုံသမျှအလုတ်တိုင်းကိုဗာကင်းအောင်လောရမှာလောဘဒေါသမောဟကင်းအောင်လောရမှာဂျင်းတ်သလားကဲလောဘဒေါသမောဟကင်းတဲ့အလုတ်ဒီချမ်းသာရမှာလားဆင်းရဲရမှာကဲဒါဖြင့်လောဘကင်းအောင်ဒေါသကင်းအောင်နှလုံးသွင်းကြည့်တဲ့ယခုလက်ရှိခန္ဓာကြီးဟာမြဲသောတရားလားမမြဲသောတရားလားမမြဲသောတရားပါဘုရားအဲ့ဒီမမြဲတဲ့ခန္ဓာကြီးကိုမအိုနဲ့မနာနဲ့မသိနဲ့လို့တားလို့ရသလားမရပါဘူးဘုရားအိုချိန်တန်ရင်နာချိန်တန်ရင်သေချိန်တန်ရင်ကိုကိုကိုရောကိုပိုင်သလားမပိုင်ပါဘူးဘုရားသူများခန္ဓာရောမပိုင်ပါဘူးဘုရားအလုံးဟာဖြစ်ပြီးရင်ဘာသစ္စာကြီးတော့ဒါဖြင့်ဒီခန္ဓာကြီးရနေတာဘာသစ္စာဒါဖြင့်ဒီနေ့လူတဲ့လူကနောင်ခန္ဓာရအောင်လူမလားခန္ဓာပြတ်အောင်လူမလားဝတ်ဆက်အောင်လူမလားဝတ်ကျွအောင်လူမလားကဲဒါဖြင့်လက်အုပ်ချီလိုက်ဆိုစမ်းအရှင်ဖေယားအရှင်ဖေယားတပိတော်တပိတော်မတော်သည်ယနေ့ယခုတပိတော်တို့ဤယင်၌ဖြစ်သောသာလယရဏသူတပါတို့ဤယင်၌ဖြစ်သောသာလယရဏတို့အားသာမဏေရပပိဇအလူတော်မင်္ဂလာဖြစ်သာသနာအမွေခံယူဆောက်တည်လူဒန်းကြပါကုန်ဤအရှင်ဖျားယနေ့ယခုလူတန်းရသောဒါနကုသိုလ်စောက်တီရသောသရဏဂုံသီလကုသိုလ်တရားဘာဝနာနာယူမှတ်သာပွားများရသောဘာဝနာကုသိုလ်ကောင်းမှုအစုစုသည်ခန္ဓာဝတ်မှကျွတ်လွတ်လွန်၍ပြုလုပ်ကြပါကုန်၏အရှင်ဖုရားခန္ဓာဝတ်ကဒုက္ခသစ္စာဝတ်ကကျွတ်ခြင်းနဲ့ဉာဏ်ကမဂ္ဂသစ္စာသိသွားတာကသမုဒယသစ္စာနောင်ဝတ်ဒုက္ခမလာတာကနိရောဓသစ္စာသစ္စာလေးချက်ကိုပိုင်ဉာဏ်ဖြင့်ကိုတိုင်သိသောအားဖြင့်ဒုက္ခခတ်သိကိဉ္စရာအမှန်မျက်နှိပ်ဘံကိုရီမှန်းပြီးလူတန်းပါဤအရှင်ဘုရားကဲဒါဆိုရင်ဒီလူပဲရောက်တော့မှာနိဗ္ဗာန်ရောက်မယ်နိဗ္ဗာန်ရောက်ကြောင်းအလူဆိုတော့လောဘဒေါသမောဟပါသေးလားเออดาไดฐิกะตะวิปโยญาณะตัมปโยมหากุตุวิปัสสิกกุตุဖြစ်သွားတဲ့အတွက်ဒီနေ့ကုသိုလ်သည်နိဗ္ဗာန်ရောက်ကြောင်းကုသိုလ်ဖြစ်ပါပြီအဲ့ဒီနိဗ္ဗာန်ရောက်ကြောင်းကုသိုလ်လေးနဲ့အတူနိဗ္ဗာန်ရောက်ကြောင်းတရားတစ်ထပ်ထဲပါသွားအောင်10မိနစ်တရားထိုင်မယ်အရိယဘုတ်ပြင်ပါတင်မလင်ခွေထိုင်ထိုင်ဒူးတုတ်ထိုင်ထိုင်နှစ်သက်သလိုထိုင်သို့သောခါမမတ်ထားကောင်းမမတ်ထားလက်ဖွားနှစ်ဖက်ရှက်လက်မထိတ်ချင်းထိထားမယ်တင်မလင်ခွေထိုင်ထိုင်ဒူးတုတ်ထိုင်ထိုင်နှစ်သက်သလိုထိုင်သို့သောခါမမတ်ထားကောင်းမမတ်ထား
ဖြစ်ပြီးမှန်မှန်ပြန်ထုတ်မယ်ဝါဝါရှုမယ်ဝါဝါထုတ်မယ်စိတ်မပြန့်လွင့်ပါစေနဲ့မတွေးပါစေနဲ့